ဝိဇ္ဇင်ရုပ်ကျွန်တော်ကြိုက်ဆုံးကဗျာတစ်ပုဒ်ယခုကျွန်တော်ဖတ်ပြမယ်ယတ္တสารန်ဟာ၎င်းတက်က္ကတူမြမစာဌာနစာပေဖန်တီးရေးသားမှုနဲ့ဒီဖြတ်မှုအတက်ပညာဒီပလိုမာသင်တန်း2016ဆက်ခွန်အပတ်စဉ်2ကစီစဉ်ထုတ်ဝေခဲ့တဲ့ဂံတော်လိုင်းစာပေအမှုပညာယတ္တဇုံမဂ္ဂဇင်း အမှတ်2မှာကျွန်တော်ရေးသားခဲ့တဲ့ရတ္တသရမေဖြစ်ပါတယ်။တရုတ်ကအပစင်ဒုတ်မြန်မာတိုင်းပြည်နယ်မှာစင်ကာပူနိုင်ငံရဲ့ခေါင်းဆောင်ကြီးလီကွမ်ယူရဲ့အကြံရေးသားထားတဲ့စာအမတစ်ပုဒ်ကိုဖတ်လိုက်ရပါတယ်။ရေးတဲ့လူကစင်ကာပူနိုင်ငံကပြည်နှင်ဒံပြေးခန့်ရတဲ့နိုင်ငံသား တဲ့นตอกเตี่ยวပါตุกะลีควานยูกูกောက်จิตย่อมมาแย่สะเดหลูโซไก๋ข้องซองจีเตี่ยวหลูปုံซันมิวปုံผ่อเยตาทาดาบาเอรี่ซองบาผัดบี้เดคาจนอผัดพู้เกเดลีควานยู่อาจองรือกูเปลี่ยนซินซ้ามีเดจนอเสิดแทมาซ้วยหนีเกเดลีควานยู่เยยบုံหฺลวาโกเลเปลี่ยนตริยะไลเด အခုဒီစာကိုရေးဖို့စဉ်းစားတဲ့အခါအဲ့ဒီရုပ်ပုံလွှာကိုပြန်မြင်အောင်လာပါတယ်လီကွမ်ယူရဲ့ဇနီးဟာနှစ်ချိန်တိုင်တိုင်လေဖြတ်ခံရပြီးတဲ့နောက်မှာအိယာတဲမှာပဲလှဲหนีရပါတော့တယ်အိယာပေါ်မှာလဲหนีရရှာတဲ့ဇနီးတဲ့ကို ඌ အလောက်ကပြန်လာပြီဆိုရင်ဇနီးတဲ့ရဲ့ กระเด็นเบี้ยหน้ามาท้ายปีตู้สนีอูกระบี่รีผับปะบะได้ตู้สนีเดกวยลุนจิงอธิเบวิตเตียะมะเป็ดกั่วแค่บูลูกปี้อ่ะบะได้ไอ้หย่าเดเล้อหนิเดตู้สนีเดกูลีกวนยู่หาเบลูกระบี่မျိုးรีผับปะเก้ดะเล่จนอมะตีบากระบี่รีผับปะหนิเดลีกวนยู่เยณะล้งท้ากูเล่ ကျွန်တော်တွေးခံစားခင်ပြီးတယ်ကျွန်တော်ကလေငယ်စင်ကလီပွားကလေးကကြေရီကိုကြိုက်ရကောင်းမှသိရတယ်အင်္ဂလိပ်စာသင်ခန်းစာမှာသင်ခဲ့ရတဲ့바바 బ్లా ခ်ရှီ Twinkle Twinkle Little Star အဲဒီကဗျာလေးတွေကိုရွတ်ဆိုခဲ့ရတာနှစ်သက်တလို့ပဲမြန်မာစာသင်ခန်းစာမှာသင်ခဲ့ရတဲ့ဝါဆိုဝါကောင်းရီကြီးလို့ တပြေဒီ့မဲ့ကောက်ဆုကွဲဆိုတဲ့ကလေးကဗျာဝိုးပေါ်မှာကျေတလုံးတိမ်ဖုံးမှာလို့လာမတားအဆရှိတဲ့ကလေးကဗျာတွေကိုလေဆွဲလန်းနှစ်သက်ခဲ့ပါလေဒီလိုပဲအခြေခံပညာအလယ်တန်းကဗျာလက်ရေးစင်မာအခြေခံပညာအထက်တန်းကဗျာလက်ရေးစင်သေးကကဗျာတွေကိုလေညတ်နိုးခဲ့တယ်။နောက်တက်ကတူရောက်လို့ မြန်မာစာမှာသင်ခဲ့ရတဲ့ရှမတိလဝန်တရှမရထတာရတို့ရဲ့ကြ བྱ ာ ڑی ကိုလေအလွန်ပဲနှစ်သက်ခဲ့တာပါ။ဂန္တွင်ခစ်ဆန်လေလုံဆက်မိုးဝီကြ བྱ ာတော်လန်ကြ བྱ ာကာယန်မဲ့မော်ဒန်ပို့စ်မော်ဒန်မဏိကညာအတိကျွန်တော်ဟာကြ བྱ ာ ڑی ကိုဖတ်နေတုန်းကြိုက်နေတုန်းပါပဲ။ အဲသွေးခဲတဲ့ကြပြာတွေကလည်းများကြီးပဲဗောကျွန်တော်အကြိုက်ဆုံးကြပြာတပုတ်ကိုဒါရွေးပေးဖို့ဆိုရင်တော်တော်မဖြစ်နိုင်တဲ့ကိစ္စပဲတော်တော်လဲရက်ဆက်ရာကြာมาဗောဒါပေမဲ့ခုချိန်မှာချက်ချင်းလက်ငင်းတောက်ကံငင်ငါတတိယရှင်းမိတဲ့ကြပြာတပုတ်ကိုပဲရွေးပေးပါဆိုရင်တော့လဲထွက်လာတာဗောလी နစက်က September 2023ဒီကဆွစ်ဇာလန်နိုင်ငံ Geneva မြို့ကိုကျွန်တော်ရောက်ခဲ့တယ်။ဆွစ်ဇာလန်နိုင်ငံ Geneva မြို့ကိုသွားရမယ့်သူကလေးကကျွန်တော်အရင်ဆုံးတရိယာမိတဲ့သူ၂ယောက်ကတော့ဦးတန့်နဲ့မင်းသူဝန်တို့ပါ။ Geneva ဆိုတာကဗတ်ကုလသမ္မတကအဖွဲကြီးရဲ့တရိယာနေရာလေးဖြစ်ပါတယ်။ကဗတ်ကုလသမ္မတကြီးရဲ့ လဲခံဌာနချုပ်ရုံးကြီးတွေတီးစီရအရက်ဒေတာမို့ကဘာကြောပါတယ်ကုလသမဂအတွင်အမှုချုပ်လောက်ခဲ့တယ်မြန်မာနိုင်ငံသားဥတန့်ရဲ့ခြေရာတွေရှိနေရအရက်ပါဒါကြောင့်စိတ်လောက်ရှားခဲ့တယ်ဂျီနီဗာလို့ကြားလိုက်တာနဲ့ဂျီနီဗာကွန်ဗင်းရှင်းဆိုတဲ့သကလုံးတစ်ပိုးပြီးစိတ်ထက်အသေးတဲ့မှာ အမတ်ရနေတာကဂျင်နီဗာကန်ယိုး၌ဆိုတဲ့ဆရာကြီးမင်းသူဝန်ရဲ့ကြင်ပါပါပဲဆရာကြီးမင်းသူဝန်ကြင်ပါဆက်ဆူခဲ့တဲ့ဂျင်နီဗာကန်ယိုးပေါ်ကိုကျွန်တော်ရောက်ခဲ့တယ်ဆရာကြီးမင်းသူဝန်တီးခိုးခဲ့တဲ့မွန်ထရိုးမြို့လေးကိုလည်းကျွန်တော်ရောက်ခဲ့တယ်ဂျင်နီဗာကန်ပောင်ယိုးပေါ်မှာကျွန်တော်တယောက်တည်းလမ်းလျှောက်ရင်းဆရာကြီးမင်းသူဝန် กบีอาสะกะเรดินีญาเว่ဖြစ်มาเว่โคเนียာလည်းဖြစ်နိုင်တာပဲစသဖြင့်တွေးရင်းနဲ့เอริกกบีอาลีကိုตริย่าแกเรเจเนเวอร์ก่านโย่แหนตองโก่นิต๋นยอช่ะเหล็งเล่ต๋นนิตองโกตองโกม้อ่ยม่้อโกะมะเมียนก่านเยียนเพียงတွင်งวยต๋นต๋นยိတ်กูตริ မင်းတူ won ဒီကြွေရည်လေးကိုဆရာကြီးမင်းတူ won ရေးဆက်ခဲ့တာ၁နှစ် AP 1939ကပါခုဆိုရင်နှစ်ပေါင်း84နှစ်ကြာခဲ့ပြီနှစ်ပေါင်း84နှစ်ကြာတဲ့အချိန်မှာဆရာကြီးမင်းတူ won ကဗျာဆက်ခဲ့တဲ့နေရာမှာကျွန်တော်လမ်းလျှောက်နေခဲ့တယ်ရေဆက်ဆက်လှပနေတဲ့တန်ရည်ပြင် တောင်တန်းတွင်စီကတောင် gó တွင်တောင် gó တွင် ਨੇ ရောရက်လိန်နေတဲ့တိမ်ဆိုင်တွင်ကျွန်တော်ခံစားရတယ်။ကင်ยีပြင်ငွေတွင်တိမ်ရိတ်ကူးတီးဆိုတဲ့စာသားလေးကိုတွေ့ရင်ကင်ยีပြင်ကိုငေးကြည့်ပြီးတဲ့အချိန်မှာဂျెနီဗာကန်ဆိုတာအစကကျွန်တော်စိတ်ထင်မှာအင်အားကန်ကန်တော်ကြီးအဲ့ဒီလောက်ပဲထင်နေခဲ့တာ ตัดไอ้แก่บอตะแกะเจเนวากันก็จโนรสอีกกันอินโดจีนโจ้แท้ปูปี้จีนเหมือนเทินมาเลยอะคุสารัณมาไอ้กันจีเอเจวอนอไตอตาอูจโนพอปะจีนไปเมฌาเจ็งไม่ยะรุขึลลบอะไอ้กันจีเด้มาอปยอซีติม้อจีฤ လေရှိတယ်အဲ့ဒီလူဂျင်နီဗာကန်ကြီးရဲ့ရေပြင်းကိုကျွန်တော်ကြည့်နေချိန်မှာပဲအပျော်စီးတင်မောကြီးဒဇင်းကလည်းခုန်မောင်းလာတာတွေ့ရတယ်အပျော်စီးတင်မောကြီးနဲ့အတူဗာရီပါလာတယ်လေဆိုတော့ဈေယောငှက်တွေ့ကန်ကြီးပြင်းမှာဈေယောငှက်တွေ့ဝဲပြန်หนี जा တယ်ကျွန်တော်ရက်နောကံပေါင်ယိုးနာထီဈေယောငှက်တွေ့ရောက်လာတယ် ဝိစင်ရတို့ဆိုတဲ့ကြံရူဆရာကြီးမင်းသူဝန်ဘယ်နှခုနှစ်ကဘယ်နေရာမှာဆတ်စုခဲ့သလဲအဲ့ဒီတုန်းကမသိခဲ့ရသလိုခုလည်းပဲမသိသေးပါဘူးဆရာကြီးမင်းသူဝန်ဟာဂျီနီဗာကန်ကြီးတွေကဇေယောင်ငှက်တွေကိုတတိရရခဲ့သီသလားကန်ကြီးတွေကအပျော်စီးသင်္ဘောကိုရဆရာကြီးမင်းသူဝန် ສິແກລີດລາເປຈາລາກໍສ່ຽວຊີມິນຕຸວົນແລຈົນໍລູປຽກແຖເບ່ພິມມາບໍງວີຊິນຍໍທຸກສຸດແລສ່ຽວຊີມິນຕຸວົນຍແກບຍາຫາຈົນໍແອເທ້ຊວາຍກະບຍາຕະບົກປາເດດີກະບຍາອູສ່ຽວມູ້ມາໃຫງງກະດິກີດາອະພິພັນດີກະເດຄາມາແລຈົນໍຕ້າຍນຶ່ໄຊຄેບາເດ ကြပြဲရဲမှာစာစုရှင်ဟာရလက်ကိုချစ်သူကိုစာဝဲလက်ကိုသူကိုသူရညွှန်းပြုတ်နေတယ်ကျွန်တော်ဟာလဲဘေတန်သူတယောက်ဖြစ်တာမဟုတ်ဘယ်ဘဲလက်ကိုကိုကိုစာရညွှန်းနေတာကိုလဲနှစ်သက်ဆွဲလန်းနေတယ်ငွေစင်ရောတို့မြင့်ရံမှာချစ်တန်တေးတွေနဲ့ငှက်ကလေးငွေစင်ရောတဲ့ ပြေဖော်မခေါ်ရတော့လေစာစုကိုနှုတ်ချုံသတ်သည်ပေါချမ်းမြမြကြည်เสียအသာတောင်းရတလားကောင်းပါပြီဇေယျပြူရဲ့စာစုမှာလူမပြည့်တော့လေဖြီးဖို့ရန်အစင်သင့်ပါကွစည်နာတရာပွင့်ဤကလန်းတင်ချူစွာပြောပါမောင်စိတ်ရှိစာပြီရော့မုံသားချူတင်ပါရဲ့ကြည်ရင်ပင်တရာပူပေါ สาธุบาอภ orne ตาဖြင့်ตเพสีวีลุจွ SW ေจิญเยเอี่ยมะเดเสดนาเงเอียามิณดิลันดุกะเดละเวสาธุปอเลยากูสุยอมรรคแกเนผิวสุติเสดนาปจีนูซัวสาธุจွေบีกั่วกูซารอตูเนเอบิองวีเดสขันเมนตุวอ ဆရာမြို့မာညီဆတ်ဆူခဲ့တဲ့ဆရာကြီးမင်းသူဝင်ရဲ့ကြပြငွေစင်ရောဆိုတဲ့တခြင်းကိုကျွန်တော်ဘွားမှာကျွန်တော်အချစ်ဆုံးသူကိုဆိုပြခဲ့ပြူတယ်ဆရာကြီးမင်းသူဝင်ရဲ့ကြပြကိုတော့ဖတ်မပြခဲ့ပြူပါအကယ်၍ဒါစင်ကာပူခေါင်းဆောင်ကြီးလီကွမ်ယူလို့ဒါသူဇနီးတွေနောက်ဆုံးအချိန်မှာ serde de ayya nebema kabyar phap pya kwen ya kae me so yin jano le jano chit tu ye naw song a chein ma tu lat klei o sou kai bi ngwe sin yo thuk so de kabyar u phap pya chin ba de yo myat tu